Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြပေးမယ့်အကြောင်းအရာကတော့ကျွန်တော် Photoshop မှာ tools 3ခုကိုသုံးပြီးတော့ကျွန်တော်မျက်နှာပေါ်ကအမဲဆက်လေးမျက်နှာပေါ်ဝက်ချန်တွေကိုဘယ်လိုဖြောက်မလဲဆိုတာတခါတည်းကျွန်တော်လုပ်ပြပေးတော့မှာဖြစ်ပါတယ်အဲ့တော့တခါတည်းအတူကြည့်လိုက်အောင်နံပါတ်1အနေနဲ့ကျွန်တော်တို့ပထမဆုံးကျွန်တော်တို့ဒီ background layer သူ့ရဲ့ original layer ကို copy ပွားတဲ့အနေနဲ့ကျွန်တော် control J နှိပ်မယ် control J နဲ့ copy ပွားပြီးရင်ကျွန်တော်တို့နံပါတ်1ပထမဆုံးသုံးမဲ့ tools ကတော့ကျွန်တော် spot healing brush ပေါ့နော် spot healing brush ကသူကဘယ်လိုနေရာမှာသုံးဝင်လဲဆိုတော့သူကဒီကျွန်တော်တို့ order key ပိုင်းဖြည့်ပြီးတော့သုံးစရာမလိုဘူးသူက ready သုံးလို့ရတယ်ပေါ့နော် ready သုံးလို့ရတယ်တခါတည်းကျွန်တော်တို့ဖြောက်ရှင်တဲ့အမဲဆက်ကိုတခါတည်း click နှိပ်ပြီးတော့ဖြောက်ပေးအောင်မယ်ဒါမျိုးပေါ့နော်ဒါပေမဲ့သူ့ရဲ့ pressure သူ့ရဲ့ hardness ကိုကျွန်တော်တို့ကဒီမှာချက်ပြန်ချိန်လို့ရတယ် right click နှိပ်ပြီးတော့ကျွန်တော်ထားခြင်းတဲ့ site ကဘယ်လောက်ထားခြင်းလဲတေးသေးလေးထားခြင်းအကြီးထားခြင်းနိုင်ရတယ်ပြီးရင် hardness ကျွန်တော်တို့ကများလေကျွန်တော်တို့ရဲ့တစ်ချက် click တစ်ချက်နှိပ်လိုက်တဲ့နှုံသားမှာကျွန်တော်တို့ပို့ပြီးတော့ဒီအဆက်ပြောက်တွေပါပို့ပြီးတော့ထင်းထင်းရှင်းပြောက်သွားတယ်ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်က hardness ကို0နဲ့ထားမယ်ဆိုရင်တော့ကျွန်တော်တို့နှိပ်တဲ့ကျွန်တော်တို့ဖြောက်လိုက်တဲ့အမဲဆက်က 100% ကြီးပျောက်သွားတာမဟုတ်ဘဲနဲ့ကျိုးရည်ဆိုရင်ဒီလိုမျိုးနည်းနည်းလေးကိုကြံခဲ့ရပေါ့နော်ဒါမျိုးဆိုရင်ကျွန်တော်တို့ hardness ကနည်းနည်းလေးနည်းရဲ့အတွက်ကျွန်တော်အဲ့လိုမျိုးကြံခဲ့တာဖြစ်တယ်အဲ့တော့ကျွန်တော်အကုန်လုံးဒါတစ်ချက်တည်းနဲ့အကုန်လုံးပျောက်သွားခြင်းတော့စင်ပေးခြင်းတော့ hardness ကိုကျွန်တော် 100% ထိထားပါတော့ okay အဲ့တော့ကျွန်တော်တို့ဒီပထမဆုံးအနေနဲ့ဒီ spot healing brush 2ကိုသုံးပြီးတော့ကျွန်တော်တို့ဒါဝက်ချက်ကိုဖြောင်းမယ်ပေါ့နော်ဒါသူရဲ့ original layer ဆိုတော့ကျွန်တော်တို့အဲ့ကောင် copy ပွားမယ် control J ပြီးရင်ကျွန်တော်တို့ဒီမှာပထမဆုံး measure ကိုကျွန်တော်စပြီးဖြောင်းမယ်ဒီအကြီးကြီးကိုရင်မဖြောင်းနဲ့ပေါ့နော်ဒီအသေးလေးရင်ဖြောင်းမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ spot healing brush 2ကဘယ် tools တွေထက်ပိုပြီးတော့ဖြစ်နေတခြားကျွန်တော်တို့ဒီ healing brush 2တို့ထက်ပိုပြီးတော့ကောင်းတဲ့အချက်ကသူကဒီ order key တွေပြီးတော့လုပ်စရာမလိုဘူးသူကတခါလေးတန်းသုံးလို့ရတယ်ဆိုတဲ့သဘောကကျွန်တော်တို့အရင်အလုံးမရှုပ်ဘူးပေါ့နော်အရင်အလုံးမရှုပ်ဘူးဒါပေမဲ့သူ့ရဲ့အားနည်းချက်ကပါလဲဆိုတော့ကျွန်တော်တို့တချို့ຢာတွေအရင်များလာရင်ပေါ့နော်ဝက်ချန်တွေကျွန်တော်တို့ဒါမှမဟုတ်တခြားအမဲဆက်တွေကိုရမ်းများလာရင်တော့သိတော့မကောင်းဘူးဗျဘာလို့မကောင်းလဲဆိုတော့သူကဘယ်နေရာမှာတိတာလဲဆိုတော့ test chart တွေဒီကျွန်တော်တို့ပြန်ထားခြင်းတဲ့ test chart တွေပါလေဆိုသူကအရင်မကြွတော့မင်းတခါလေးလုံးလုံးပြပြကြီးဖြစ်နေတယ်ပေါ့နော် test chart ဒီအမှုံလေးတွေကကျွန်တော်တို့သူ့ရဲ့မျက်နှာတွေမှာကျွန်တော်လူတွေမျက်နှာတွေမှာပါတဲ့အမုံမွားလေးတွေကျွန်တော်တို့သားကြီးတွေမှာတကယ်ပါဝင်တဲ့ကြွနေတဲ့ texture လေးတွေပျောက်သွားတယ်ပေါ့နော်အဲ့လိုမျိုးပျောက်သွားတဲ့အတွက်ကျွန်တော်ဓာတ်ပုံစင်တချို့ဆိုရင်အဲ့လိုမျိုးဒီတစ်ချက်တည်းနဲ့မျိုးတန်းပြီးတော့မဲဆက်ပျောက်တာမျိုးတွေပါတိတ်တော့မသုံးဘူးပေါ့နော်ဒါပေမဲ့တယောက်လဲကျွန်တော်တို့အသုံးပြုပုံချင်းနဲ့မတူဘူးကျွန်တော်တို့ကဒါဓာတ်ပုံစင်လိုပုံစံမျိုးလုံးမှာမဟုတ်တဲ့အတွက်ဒီတိုင်းပဲကျွန်တော်တို့ဝက်ဆက်နေဖြောက်ချင်တာဖြစ်တဲ့အတွက်ဒါ spot healing brush 2ကိုလည်းကျွန်တော်အသုံးပြုပြီးတော့မျိုးဖြတ်လို့ရတယ်ဆိုတာကိုကျွန်တော်ပြပေးခြင်းဖြစ်တယ်အဲ့တော့ကျွန်တော်ဓာတ်ပုံစင်တကယ်ဓာတ်ပုံစင်ဒီတက်တန်းကြာတဲ့ဓာတ်ပုံစင်ကြီးဆိုရင်ဒီလိုမျိုးဒီတန်းသုံးရတဲ့ tools တွေကိုတိတ်မသုံးဘူးပေါ့နော်ဘာလို့လဲဆိုတော့သူက texture တွေအရင်ထိခိုက်တော့ကြတော့သူတို့ဓာတ်ပုံရဲ့အရေးပေးကိုပြတ်မှကြောက်တဲ့အတွက် texture တွေကိုတိတ်ပြီးတော့သုံးနေမရှိဘူးပေါ့ဒီမှဲလဲကျွန်တော်ဒီချိန်မှာကျွန်တော်ဖြတ်လိုက်မယ်နော်တကယ်တော့ကျွန်တော် photography မှာတော့ဒီလိုမျိုးမှဲတွေကျွန်တော်တို့မှဲကြောက်ဒီတိတာထင်ရှားတဲ့သူ့ရဲ့အမှတ်လိုပုံစံတွေကိုကျွန်တော်ကဖြောက်လို့မရဘူးပေါ့နော်အဲ့လိုမျိုးတော့ဖြောက်လိုက်ရင်သူ့ရဲ့ပုံစံပြတ်သွားပြီးတော့မှကျွန်တော်တို့ကဒီလူကဘယ်လိုလူလဲဘယ်ရလူလဲဆိုတော့မမိတော့ပေါ့အဲ့လိုမျိုးမဖြစ်အောင်ကျွန်တော်တို့ကမှသူ့ရဲ့မေးစီနာမှာမှဲ့ရှိတာမျိုးတွေသူ့ရဲ့တယ်မျိုးမှဲ့ရှိတာမျိုးတွေဆိုရင်ကျွန်တော်ကဖြောက်လို့မရှိဘူးပေါ့နော်ဒါပေမဲ့အခုပြနေတာကကျွန်တော်ကဒီအမဲဆက်တွေကိုဘယ်လိုဖြောက်မလဲဆိုတော့ဒါအကုန်လုံးတစ်ခါလေးပြပြီးတာဖြစ်တယ်အဲ့တော့ဒါကနံပါတ်1ပေါ့နော်နံပါတ်1ဟိုဒါတော့နံပါတ်1ကျွန်တော်တို့ spot healing brush 2ကိုသုံးပြီးတော့ဒီ spot healing brush 2ကိုသုံးပြီးတော့ကျွန်တော်တို့မဲဆက်တွေကိုဖြောက်တာဖြစ်တယ် before and after တစ်ချက်ပြကြည့်အောင် before after အရင်မတိတာဘူးပေါ့နော်သူတခြားလေးနည်းနည်းလေးတော့ပြားသွားတာရှိတယ်ဒါပေမဲ့အရင်တော့ကြည့်ရတော့မစိုးဘူးဒါအတိုင်းမတိတာဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒါကိုသုံးပြီးမယ်ဆိုရင်လည်းဖြစ်တယ်အဲ့တော့ကျွန်တော်တို့ဒုတိယတစ်ခုအနေနဲ့ကျွန်တော်တို့ဘာကိုသုံးပြီးတော့ဒီမဲဆက်တွေကိုကျွန်တော်ဖြောင်းမလဲပေါ့နော်โอเคဒီ layer တော့ကျွန်တော်ဖြတ်လိုက်မယ်โอเคအဲ့တော့ဒုတိယတစ်ခုအနေနဲ့ကျွန်တော်တို့ဒီ spot healing brush 2ရဲ့အောက်က healing brush 2ဆိုတဲ့ကောင်သုံးပြီးတော့ကျွန်တော်ဖြတ်မယ် healing brush 2ကကြတော့စောနာကျွန်တော်တို့ပြခဲ့တဲ့ spot healing brush 2တို့
ready သုံးလို့မရဘူးသူကဘာလဲဆိုတော့သူက order key နဲ့တွဲပြီးသုံးရတယ် order key ဖြည့်ပြီးတော့မှကျွန်တော်တို့ဖျောက်ချင်တဲ့နေရာတွေကိုပြန်ပြီးတော့ click နှိပ်တာမျိုးပေါ့နော်ဟိုကျွန်တော်ကဒီမှာဒီအမဲဆက်ကိုဒီအမဲဆက်တွေကိုဖျောက်ချင်တယ်ဆိုရင်ကျွန်တော်ကအမဲဆက်မရှိတဲ့နေရာတွေကိုသွားပြီးတော့ကျွန်တော် order key နဲ့နမူနာယူရတယ်နမူနာယူပြီးတော့မှကျွန်တော်တို့ဖျောက်ချင်တဲ့ကျွန်တော်တို့ထားချင်တဲ့နေရာကိုပြန်ပြီးအပေါ်ကနေ paste ချတဲ့ပုံစံမျိုးပေါ့နော်ဟိုအဲ့တော့ကျွန်တော်ဒီမှာဒီနေရာကနေပြီးတော့ကျွန်တော်ယူမယ်ဒီနေရာကိုတစ်ချက်အုပ်လိုက်မယ်ဒါပေမဲ့သူ့ရဲ့အားသာချက်ကဘာလဲဆိုတော့စောနာကကျွန်တော်သုံးခဲ့တဲ့ဒီ spoiling brush tool လို့ကျွန်တော်တို့ pixel တွေဝါမသွားဘူး pixel တွေပြားမသွားဘူးတခုကောင်းတာကသူက order key နဲ့ဖိပြီးသုံးတာဖြစ်တဲ့အတွက်ကျွန်တော်တို့ order key နဲ့ဖိပြီးယူခဲ့တဲ့နေရာက color အတိုင်းယူခဲ့တဲ့ texture အတိုင်းကျွန်တော်တို့ဒီဘက်မှာတစ်ချက်ပြန်ပြီးတော့သုံးလို့ရတယ်ပေါ့နော်ဟိုကျွန်တော်ကဒီမှာဒီအနားကနီးအနီးနားနားကျွန်တော်တို့ pixel ကိုပဲအသုံးပြုတော့ကောင်းတယ်ဗျာဘာလို့လဲဆိုတော့ကျွန်တော်တို့အဝေးကြီးက pixel တွေကိုတော့သုံးရင် color မမှန်တာ color မတူတာရှိရပါတော့ color မတူတာရှိရပြီးတော့ထက်ထင်ကောင်းကောင်းကြီးဖြစ်တတ်တယ်အဲ့တော့ကျွန်တော်ဥမာဒီအမဲဆက်ကိုဖြောင်းမယ်ဆိုရင်ကျွန်တော်သူ့ဘေးနားကကျွန်တော်အမဲဆက်မရှိတဲ့နေရာကို order key လေးဖိပြီးတော့ပုံနာယူမယ်ပြီးရင်အပေါ်လေးတစ်ချက်သွားအောင်မယ်ပေါ့နော်ဒီကောင်ဆိုရင်လည်းအဲ့လိုပဲသူ့ဘေးနားကနေကျွန်တော်ကဒီကောင်သူကနည်းနည်းလေးကြီးတော့ကြတော့သူ့ရဲ့ watch channel နည်းကြီးတော့ကြတော့ကြီးရဲ့နေရာနဲ့သွားယူမယ်ပြီးရင်ချက်အုပ်လိုက်မယ်သူက pixel တွေကိုဒါအရင်မထိကြိုက်တော့ကြတော့တက်ပုတ်စရာတချို့ကဒါမျိုးတွေတုံးတယ်ပေါ့နော်ဒီလိုမျိုး order key လေးဖိပြီးတော့ order key ဖိပြီးတော့ကျွန်တော်တို့အမဲဆက်တွေဒါ sport တွေပြီးတော့ဒီ watch channel တွေပါဖြောက်တဲ့နေရာမှာအများဆုံးသုံးတယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်ဒီဘက်ကဖြူတဲ့နေရာအဲ့လိုနေရာမှာကျွန်တော်ကဒီနေရာမှာဟိုဒီနေရာမှာထားမဲ့ pixel တွေကိုကျွန်တော်ဒီနေရာသွားယူလိုက်ရင်အဆင်မပြေတော့ဘူးကာလာနဲ့ဆိုရင်လေအဲ့တော့ကျွန်တော်ဒီဘီနာကသူ့ရဲ့နီးနားပတ်ဝန်းကျင်ကယူမယ်ပြီးရင်တစ်ချက်အုပ်လိုက်မယ်ပြီးရင် order key ဖိမယ်သူက order key နဲ့တွဲပြီးအသုံးပြုရတာဖြစ်တယ် okay ကျွန်တော်ဆိုရင်တော့ကျွန်တော်က sport Hindi brush tool ထက်ကျွန်တော်ကဒီ Hindi brush tool ကိုသုံးပြီးတော့ message တွေဖြောင်းရတော့ပိုသဘောကျတယ်။ဘာလို့လဲဆိုတော့သူကကျွန်တော်တို့ pixel တွေပါမပြတ်ဘူးပြီးတော့သူဘေးနား pixel ကိုအသုံးပြုတာဖြစ်တဲ့အတွက်ကျွန်တော်တို့ pixel တွေဓာတ်ပုံတွေပါတကယ်ကျွန်တော်တို့ professional ကြပြင်တော့မယ်ဆိုရင်လည်းဒါအရန်ဟိုအသုံးဝင်တယ်ဟိုကိုအရန်အလုံးရှုပ်တော့ဘူးပေါ့နော်။မဟုတ်ရင်ကျွန်တော်က pixel တွေပြန်ဖော်အောင်ပေါင်းလဲဆိုရင်အရန်အချိန်ကြီးကြာတယ်pixel တွေမပြတ်ချင်တော့ကြဘာကောင်းလဲဆိုတော့ကျွန်တော်တို့ spoiling brush tool သုံးလုံးကလို့ကျွန်တော်တို့တန်းပြီးတော့တစ်ချက်ဆိုတစ်ချက် click တစ်ချက်တည်းနဲ့ကျွန်တော်တို့အကုန်လုံးပြားပြီးတော့လေပျောက်မသွားဘူးသူကဘေးနာ pixel လေးတွေရှိနေတဲ့အတွက်ကျွန်တော်တို့ကဒီ pixel လေးတွေက fade လောက်သွားတဲ့အရာနေရာတွေပေါ့နော်ဒီလိုမျိုးချိုင်းခွက်တွေနေရာတွေပြီးတော့ watch channel နေရာတွေဆိုရင်အဲ့လိုမျိုးသူကပြန်ဖြည့်လိုက်တဲ့သဘောဆိုတော့အရန်တော့သူပြားမသွားဘူးဒါပေမဲ့စောနာကျွန်တော်သုံးခဲ့တဲ့ sport Hindi brush 2ထက်သူကပိုကောင်းတယ်ပိုပြီးတော့လည်း professional ဆန်သွားလို့ရတယ်ပေါ့နော် okay သူလည်းပင်အမဲဆက်ပြီးကျွန်တော်တို့ဖြောင်းမယ်ကျွန်တော်ကနောက်ထပ်ဒီဟိုပေါ့နော်ဒီမျက်နှာတွေဒီ level တွေဓာတ်တွေမှာရှိတဲ့အမဲဆက်တွေဘယ်နေရာပဲဖြစ်ပါဒီလိုမျိုးနည်းနဲ့ပဲကျွန်တော်ဖြည့်ရှင်းလို့ရတယ်ပြီးတော့နောက်တစ်ချက်ကကျွန်တော်အခုသုံးပြနေတာက spoiling brush 2ရယ်ပြီးတော့အခုဒီ brush Hindi brush 2ရယ်ပေါ့နော် Hindi brush 2ရယ်ကျွန်တော် brush နှစ်ခုသုံးပြီးတော့ကျွန်တော်မဲဆက်တွေကိုဖြောင်းနေတာဖြစ်တယ်နောက်ပြီးတော့ကျွန်တော် frequency separation လို့ခေါ်တဲ့အသားရည်တွေအရန်ကျွန်တော်တင်းပြောင်းနေအောင်လုပ်တာမျိုးတွေပြီးတော့ကျွန်တော် model ဟိုကျွန်တော်တို့ကြော်ညာ model ရိုက်တဲ့အချိန်မျိုးတွေပြီးတော့ကျွန်တော်လက်ဝဲရနာကြော်ညာတဲ့ဒီ model မင်းသမီးတွေပါလေဆိုရင်လည်းကျွန်တော် frequency separation နဲ့ပြန်ကင်ပြီးတော့မှပို့ပြီးတော့အသားရည်ကြွလာအောင်ပြီးတော့ dot and band တွေသုံးပြီးတော့မှဟိုအရန်လန်းလာအောင်ပေါ့နော်မိုက်လာအောင်ကျွန်တော်ပြုပြင်ရတာပေါ့နော်အဲ့ဒီနေရာမှာလည်းကျွန်တော်အခုသုံးပြထားတဲ့ spoiling brush tool တွေ Hindi brush tool တွေမဖြစ်ပါဘူးပါပါတယ် okay အဲ့တော့ဒါကနံပါတ်2ပေါ့နော်နံပါတ်2ဒုတိယtools ကိုသုံးပြီးတော့ကျွန်တော်မဲဆက်တွေထောက်သွားတာဖြစ်တယ်အဲ့တော့ before and after ကျွန်တော်ပြပြမယ်ဒါဆိုရင်သူ့မှာ watch channel တွေရှိနေတယ်ဒါဆိုရင် watch channel မရှိတော့ဘူးပေါ့နော် okay ဒါဆိုရင်ကြည့်ရလူအနေနဲ့ဒါဆိုရင်
ဒါဆိုရင်နားလည်မယ်လို့ထင်တယ်။ Okay အဲ့တော့တတိယတစ်ခုကိုကျွန်တော်တို့ပါကြည့်အောင်တတိယတစ်ခုကဘာလဲဆိုတော့ဒီအောက်ကကောင်ဖြုတ်လိုက်မယ် Okay တတိယတစ်ခုကကျွန်တော်တို့ဘာလဲဆိုတော့ဒီဘက်မှာ smooth 2ပါ smooth 2ကကြံတဲ့ကျွန်တော်အပေါ်ကနှစ်ခုပြခဲ့တဲ့ tools နှစ်ခုထက်သူကအရန်မကောင်းဘူးဒါပေမဲ့သူကလည်းကျွန်တော် skin retention လို့ခေါ်တဲ့ကျွန်တော်တို့ skin တုံးတွေပို့ပြီးတော့ဒါမိုက်လာအောင်လှလာအောင်တုံးတဲ့နေရာမှာလည်းသူကဟိုဆရာကြီးပေါ့နော်သူ့အဓိကထားပြီးတော့ကျွန်တော်တို့သုံးရတာများတယ်ဒါပေမဲ့ကျွန်တော်အဓိက spoiling brush 2နဲ့ spoiling brush 2ရဲ့ပြီးတော့ဒီ Henny brush 2 order key ဖိပြီးတော့သုံးရတဲ့ Henny brush 2ရဲ့ပြီးတော့နောက်တစ်ခုကကျွန်တော်ဒီဘက်က smooth 2ရဲ့ smooth 2ကိုသုံးပြီးတော့ကျွန်တော်ဘယ်လိုဖြတ်မလဲ Okay ချက်ကြည့်အောင် smooth 2ကကျတော့ကျွန်တော် order key ဖိစရာမလိုဘူးဒါပေမဲ့သူက brush နဲ့သွားတာပါ brush နဲ့သွားတာဖြစ်တဲ့အတွက်ကျွန်တော် right click တစ်ချက်နှိပ်မယ် hardness ကိုသူက0ပဲထားပါမယ် hardness 0မထားဘဲနဲ့ကျွန်တော် 100% သွားထားမိရင်အရင်ကျွန်တော်ဘယ်လိုခေါ်လဲဒီတစ်ချက် click တစ်ချက်နှိပ်လိုက်တိုင်းမှာအသားရည်ရွယ်ဆောင်သွားတာမျိုးဖြစ်တတ်တယ်ပေါ့နော် Okay အဲ့ထဲမှာကျွန်တော်တို့က brush ထဲမှာနံပါတ်3ခုမြောက်ကိုရွေးမယ် soft round pressure ဆိုတဲ့ဟာကိုရွေးမယ်ပြီးရင်ကျွန်တော်တို့ကဒီမှာ window ထဲက brush setting တွေကိုသွားပြီးရင် smoothing ကိုဖြုတ်လိုက်ဒါဆိုရင်ကျွန်တော်တို့ကသူ့ရဲ့ pressure ရဲ့အရင်မကြီးတော့တဲ့အတွက်ဒါအရင်အဆင်ပြေတယ်ကျွန်တော်တို့ဒီမျိုးဝက်ချန်တွေကိုဒါဝက်ချန်တွေမှာမဟုတ်ပါဘူးသူကရှိမြမဲဆက်တွေအကုန်လုံးကိုရှိမြ skin တုံးတွေမညီတဲ့ဟာတွေအကုန်လုံးသူကညှိရနေမှာပို့ပြီးတော့တုံးတယ်ဒါပေမဲ့ကျွန်တော်အခုက skin နဲ့ပတ်သက်တဲ့ကျွန်တော်ဝက်ချန်နဲ့ပတ်သက်တဲ့ဟာတွေဖြောက်တဲ့နေရာမှာတုံးနေတာဖြစ်တဲ့အတွက်ဒီအခုတစ်ခါလေးပြပြရဖြစ်ပါတယ်အဲ့တော့ကြည့်အောင် Okay ဒီမဲဆက်တွေဒီဝက်ချန်နာတွေကိုကျွန်တော်ကဒီမျက်နှာပြင်တစ်ခုလုံးဖြောက်ပြမှာအဲ့တော့ကျွန်တော်တို့ကဘယ်လိုဆောက်လုပ်မလဲဆိုတော့ဒီဘက်ကဒီမဲဆက်တွေကိုကျွန်တော်ဖြောက်ချင်ဒီဘက်က skin တုံးကိုတုံးတယ်အဲ့တော့ကျွန်တော်ဒီမှာဖြည်းဖြည်းချင်းဒါဆိုအရင်များပါနော် Okay sorry အရင်များသွားတယ်အဲ့တော့ကျွန်တော်ဒီမှာ30ထားမယ် Okay ဒါလည်း30မှန်တယ် print brush setting တွေကspacing ဖြုတ်လိုက်ပြီ Okay အဲ့တော့ကျွန်တော်ဒီတစ်ချက်ချင်းပြီးသွားကြည့်အောင်တစ်ချက်ချင်းပဲเนาะဖြည်းဖြည်းပဲမှန်မယ်ကျွန်တော်တို့အရင်အမြန်မလို့နဲ့အနည်းမလို့နဲ့ရတယ်ဒါမျိုးပေါ့နော်သူကကြောင့် texture တွေပြန်ကောက်လို့ရတယ်ဘယ်လိုကောက်ရလဲဆိုတော့ကျွန်တော်တို့နောက်ထပ်ကျွန်တော်ဗီဒီယိုတွေမှာကျွန်တော်ပြပေးသွားမှာဖြစ်တယ်frequency separation မှာကျွန်တော်တို့ဒီလိုမျိုး smooth 2ကိုသုံးပြီးတော့ကျွန်တော်ဘယ်လိုမျိုးဒါ skin tone တွေကိုပြန်ဖော်တယ်ဘယ်လိုမျိုးလုပ်လဲဆိုတာနောက်ထပ်ဗီဒီယိုမှာကျွန်တော်တင်ပေးသွားမှာဖြစ်တယ်အဲ့တော့ကြည့်ရလူအနေနဲ့လည်းနောက်ထပ်ဗီဒီယိုမှာကျွန်တော်သေချာလေးပြပေးသွားမှာဖြစ်လို့ကျွန်တော်ဒီ smooth 2ကိုဘယ်လိုမျိုးသုံးပြုသွားမလဲ smooth 2ကိုသုံးပြီးတော့ကျွန်တော်တို့ frequency separation ကိုဘယ်လိုသုံးသွားလဲပြီးတော့ကျွန်တော်လက်ရှိသုံးနေတဲ့ကျွန်တော်ရဲ့ action ကိုလည်းကျွန်တော်တခါတည်းဒါ download နဲ့ချပေးထားလိုက်မှာပေါ့နော်အဲ့တော့မှဒါကြည့်ရလူအနေနဲ့ဘာမှသိလို့ဆရာမလို့တော့ကျွန်တော် action ကိုကောက်ထည့်ပြီးတော့ကျွန်တော်တို့load action ဆိုပြီးကောက်ထည့်လိုက်ထားတယ်ကျွန်တော်တို့ပုံတစ်ပုံက automatic ပြင်သွားမှာဖြစ်တယ်တော့ဒါဘာမှမလုပ်တော့ကျွန်တော်ပို့ပေးရုံပဲဒီလိုမျိုးမဲဆက်နေရာတွေကိုချိန်နေတဲ့နေရာတွေပေါ့နော်ကာလာလေးမမှန်တဲ့ကာလာတုံးတွေမမှန်တဲ့နေရာတွေမှာကျွန်တော်အများဆုံးသုံးဒီတော့ကျွန်တော်တက်ချာတွေကိုလုံးဝမုံဝါသွားအောင်ကျွန်တော်ပို့လိုက်တဲ့သဘောပေါ့တက်ချာတွေကိုပို့လိုက်တဲ့သဘောဒါပေမဲ့ဒီအရမ်းမစိုးရင်လည်းဒါဆိုရင်ကျွန်တော်တို့ပုံကပြတ်သွားတာလားမဟုတ်ဘူးပုံကပြတ်သွားတာမဟုတ်ပါဘူးဒီလိုမျိုးကျွန်တော်အမုံမွားတွေအကုန်လုံးကိုဖယ်ပြီးတော့မှကျွန်တော်ပြီးရင်ကျွန်တော်လိုချင်တဲ့ texture ကိုပြန်ဖော်တာပါအဲ့ဒါကိုတော့ကျွန်တော်က frequency separation လို့ခေါ်တယ်ဒါပေမဲ့ဒီဗီဒီယိုမှာအရန်ရှည်သွားမှကြောက်လို့ကျွန်တော်နောက်ထပ်ဗီဒီယိုမှာတင်ပေးသွားမယ်နော်ဒီတော့ကျွန်တော်ကသေချာတခါတည်းဒါကြည့်ရလို့ပို့ပြီးတော့မျက်လုံးနဲ့မြင်အောင်လို့ကျွန်တော်တခါတည်းမေးစီပါဒီ level အောက်တွေမှာကျွန်တော်တခါတည်းကောက်ပြီးသွားအောင်နော်ဒီစပင်းတွေပါလည်းအရင်မစိုးရင်ပြီးရင်ကျွန်တော်တို့တက်ချာပြန်ပေါ်ရင်ပေါ်လာမှာ
okay ဒါဆိုရင်ကျွန်တော်တို့ဒီမှာတခြားရည်လည်းပြောက်တယ်ကျွန်တော်မှုံတော့ဝါသွားတယ်ဒါပေမဲ့ကျွန်တော်တို့သူ့ရဲ့မျက်နှာကလုံးဝမှုံပြီးတော့လေဘယ်လိုခေါ်လဲကျွန်တော်အမဲဆက်တွေလုံးဝမရှိတော့ဘူးเนาะအမဲဆက်တွေလုံးဝမရှိတော့ဘဲနဲ့လုံးဝအဆင်ပြေသွားပြီ okay အဲ့တော့ဒီဗီဒီယိုကတော့ဒီလောက်ပဲကျွန်တော်ခုသုံးပြသွားတာကနံပါတ်1 sport henny brush 2သုံးသွားတယ်ပြီးရင်နံပါတ်2အနေနဲ့ကျွန်တော်တို့ order key နဲ့တွဲသုံးရတယ် henny brush 2ကိုသုံးသွားတယ်ပြီးရင်နံပါတ်3တစ်ခုအနေနဲ့ smooth 2ကိုသုံးပြီးတော့အသားရည်ကိုကျွန်တော်တို့မှုံပြီးတော့ဒါဖွေးတက်သွားအောင်ပေါ့နော်မှုံပြီးတော့ကျွန်တော်တို့လမ်းသွားအောင်ဒါလုပ်တဲ့နည်းပေါ့နော် okay ကျွန်တော်နောက်ထပ် view တစ်ခုမှာတော့ဒီ smooth 2ကိုသုံးပြီးတော့ကျွန်တော် frequency separation ဆိုတာကျွန်တော်တို့ဒီအသားရည် texture တွေလုံးဝကြွနေတာမျိုးကျွန်တော်တို့ model မင်းသမီးတွေလိုမှုံနေတာမျိုးဖြစ်အောင်ဒီလိုမျိုးဝါးဝါးမဟုတ်ပဲနဲ့ကျွန်တော် texture တွေထပြီးတော့မှဒါမိုက်နေအောင်ပေါ့နော်အဲဒီလုပ်တဲ့နည်းကိုကျွန်တော်နောက်ထပ် video မှာတင်ပြတော့မှာဖြစ်ပါတယ်အဲ့တော့ဒီနေ့တော့ဒီလောက်ပဲပေါ့